ပနိတာယာမှာရွှေတောင်ကုန်းသာသနာရေးသားဆရာတော်ဖျာကြီးအရှင်ပနိတာဘိဝန်သားရဲ့ရုပ်ကလက်တော်စံကြောင်းပြောင်းအခမ်းအနားကိုရန်ကုန်မြို့တန်လင်းလမ်းမှာရှိတဲ့ပနိတာယာမှာရွှေတောင်ကုန်းသာသနာရေးသားမှာဧပြီလ20ရက်နေ့နနက်8:00ခွဲခန့်ကစတင်ကျင်းပခဲ့ပါတယ်ရုပ်ကလက်တော်ကိုမိုးလင်း12:00ကျော်မှာတော့ပနိတာယာမှာဘကိုးစေမိုင်ကုန်းတောစခန်းရေးသားကိုပင်ဆောင်ခဲ့ပြီးရန်ကုန်တိုင်းဒေသကြီးဝင်း
April 22 ရက်နေ့တောက်ကြနေနေ့လယ် 12:20 မိနစ်မှာတော့ဆရာတော်ဖရာကြီးရဲ့ယောဂလက်တော်ကိုအန်တီမသာသနာမိကကြူမှာဖြစ်ပါတယ်။ပန္နိတာယာမဆရာတော်ဖရာကြီးရဲ့အန်တီမအဂိသာသနာပွဲကိုမြေချင်းပြန်လိုက်ပါလို့သူတွေဟာကြိုတင်စရင်ပေးသွင်းရမှာဖြစ်ပါတယ်။ဒီသာသနာပွဲအတွက်ဘတ်စကားတွေဟာရန်ကုန်ပန္နိတာယာမရွှေတောင်ကုန်းသာသနာရိပ်သာကနေနနက် 8:00 မှာထွက်ခွာမှာဖြစ်ပါတယ်။ပဏိတာယာမရွှေတောင်ကုန်းဆရာတော်ဖျာကြီးဟာမြန်မာတက္ကရာ1389ခုနှစ်တကူးလာဇန်9ရက်ဧပြီလ16ရက်နေ့စနေနေ့နနက်8:35မိနစ်သက်တော်95နှစ်ဝါရော85ဝါမှာဘဝခန္ဓာချုပ်ငြိမ်းတော်မူခဲ့ပါတယ်။